မင်္ဂလာပါခင်ဗျာ။MDGCB ဦးတုံးသားရဲ့ဖုန်းကြီးရဲ့အာသွင်းပိုင်းကြောင့်ကြည့်ရအောင်ပါ။ရှင်ပိုင်းမှာတော့ကခြာချင်းကောင်းလို့ခေါ်တဲ့ USB ကြောင့်ကိုအသေးစိတ်ပြောပြပါပြီ။ဒီမှာနည်းနည်းထပ်ကြည့်ရအောင်ပါ။နားပင်ပါတဲ့ခြာချင်းကောင်းတွေရဲ့ပင်နံပါတ်1နဲ့ပင်နံပါတ်5ကအာသွင်းပိုင်းတွေအဓိကလုပ်ပေးပါတယ်။ ပင်နံပါတ်1ကနေပြီးတော့ချာဂျင်ဖိုက်ဘုတ်ဝင်လာသလိုပင်နံပါတ်ကခရောင်းကနေပြီးတော့အနုဘုတ်ဝင်လာပါတယ်။အားကြောင့်မို့ပင်နံပါတ်1လို့ရင်ချာဂျင်ဖိုက်ဘုတ်ပျောက်လို့အာသွင်းလို့မရသလိုပင်နံပါတ်ကလို့ရင်အနုဘုတ်မဝင်တဲ့အတွက်အာသွင်းလို့လည်းရမှာမဟုတ်ပါဘူး။ပင်နံပါတ်1မှာပါလာတွေကအာ V9ကိုဖိုက်လို့ခေါ်တယ်။ဗယ်ရီဗယ်ရက်ဆာနဲ့ခရောင်းချပါတယ်။ပြီးရင် C905C905ဖုန်းနဲ့ခေါင်းချပါတယ်။အဲ့တော့မတော့D905ဖြစ်ဖုန်းလေးကိုဝင်သွားပါတယ်။ဒီမှာကျွန်တော်တို့အပြင်မှာမြင်နေတဲ့ချာဂျင်ကောင်းပါ။ဒီမှာပါတဲ့9ပင်ကိုပင်နံပါတ် 1နဲ့3နဲ့ငါခွဲရခဲ့ရင်ရေဇိုနီလန်ကတော့ဒီဂျစ်တယ်မီတာရဲ့အတန်မီတဲ့ဘာသာစကေးကိုထားမီတာတစ်ပင်ကို တန်ပေါ်ဒီကုမှာထောက်ပြီးတော့ဂျန်နေမီဒီယာတန်တပင်လေဒီငုံငန်းငုတ်ကိုလိုက်တိုင်ကြည့်ပါအတန်မြည်တဲ့ငုတ်ကအနှုတ်ပင်ခရောင်းပင်ဖြစ်ပါတယ်ဒီမှာတော့တန်ပေါ်ဒီခရောင်းချတယ်ပင်နံပါတ်5မြင်နေရဖြစ်တဲ့အတွက်ပင်နံပါတ် 1နဲ့3လင်းကကျွန်တော်မြင်ရပါပြီပင်နံပါတ် 1အာဝီ9ဖိုက်ခရောင်းချတယ်ပင်နံပါတ် 2အာဝီ9ဖိုက်နဲ့ခရောင်းချတယ်ပြီးရင်ပင်နံပါတ် 3ကပဲ C905C905ဖုန်းနဲ့ခေါင်းချတယ်ဒီမှာပင်နံပါတ်1ကပဲC905C905ဖုန်းနဲ့ဆက်ခေါင်းချပါတယ်ပြီးတော့D906ကဒီမှာမမြင်ရပါဘူးအဲ့ဒီချာဂျင်ဖိုက်ဖို့လမ်းကြောင်းအဖြစ်ဖုန်းလေးကိုဆက်ပြီးတော့ဝင်သွားပါတယ်ဝင်လာတဲ့ VBUS လမ်းကြောင်းကဖိုက်ဖို့လမ်းကြောင်းကပထမဆုံးစတာရင်C912နဲ့ခေါင်းချတာပါတယ်ဒီC902ကအာသွင်းဖို့ညင်အောင်ထိနေကုန်တာလေးပါ အဲ့ဆိုရင်ဒီချာဂျင်ပိုင်းမှာခုနကတည်းကလုံးရှာလိုက်ရင်ဒီမှာတစ်လုံးပဲရှိပါတယ်ဒီတစ်လုံးကC901ဘာသူ့ရဲ့ငုံတစ်ဖက်မှာတစ်ဖက်မှာဖိုက်ဖို့ရှိမယ်တစ်ဖက်မှာအနှုတ်ဘုတ်ခရောင်းဘုတ်ရှိပါမယ်လွယ်သွေးနီလန်းကခဏလိုပဲအတန်မြင့်စကေးမှာထားပြီးတော့ခရောင်းရှာလိုက်ရင်ဖိုက်ဖို့နဲ့ခရောင်းမင်းရှာလို့လွယ်ပါပြီဒီမှာတော့ကျွန်တော်တို့ခရောင်းအများကြီးရဲ့တစ်ဖက်မှာတွဲထားတ
နေသူစင်းတဲ့ဆုံနဲ့နေသူစေပင်ခရောင်းချရပါစားပြပါပြီဒီဘက်ခရောင်းဒီဘက်ခရောင်းဖြစ်တဲ့အတွက်ဒါနေသူစေပင်ခရောင်းချတယ်နေသူစေအပေါင်းလာပါတယ်ဒီဝဇာနှလုံးရဲ့ဆုံရဖြစ်တဲ့ဒီနှုတ်ကမှာဖြီးစီဒီဒီခြားခြင်းဒီတဲ့ဘူးတသမာ၅ဘူးရှိနေပါမယ်တကယ်လို့ဒီဝဇာပြုတ်သွားရင်ပူလုံးဝမရှိသလိုဒီဝဇာပြုတ်သွားရင်တော့ပူရည်များနေပါလိမ့်မယ် ဒုတိယလမ်းကြောင်းကအာနိုင်သူစိတ်ကိုဖြတ်ပြီးတော့မှာစော်ရီအာနိုင်သူအိတ်ကိုဖြတ်ပြီးတော့မှာအဖီဒီကျူ9ဝင်ခေတ်ကိုဖွင့်ပြထားပါတယ်ဒီကျူ9ဝင်ကြီးကအင်ဂျင်နီယာအဖီဒီဖြစ်တဲ့အတွက်အင်ဂျင်နီယာတွေကခေတ်ကိုအပေါင်းပို့နဲ့ဖွင့်ပြရပါတယ်အဲဒါကြောင့်မို့ဖွေဘတ်ဖြစ်တဲ့ဖိုက်ဘူလမ်းကြောင်းတွေပြီးတော့မှာအာနိုင်သူအိတ်ကိုဖြတ်ပြီးတော့မှာခေတ်ကိုဖွင့်ပြထားဖြစ
5 5 ဒီမှာလဲ5ပါ5လမ်းကြောင်းလေးပြီမှာ reserve ဖြတ်ပြီးတော့မှာ FPD ကိတ်ခွင့်ပြီးတာပါဒီကောင်က908 reserve ပါဒီ reserve ပြက်နေရင် reserve ပြုတ်နေရင်ဒီမှာ gate ဖို့မြောတဲ့အတွက် FPD ဂိမ်းပွင့်ပါမပွင့်ရင် source မှာရှိတဲ့ control board က drain ရတဲ့စဉ်ဒီဘက်ကိုရောက်မလာအတွက်လဲအာသွင်းပြီမှာမဟုတ်ပါဘူးပထမတော့5ဘိုလ်လမ်းကြောင်းကနေပြီးတော့မှ908ကတဆင့်ဂိတ်ကိုဖွင့်ပါတယ်ဂိတ်ပွင့်လို့ခြားချင်းအစလုပ်လို့ပြီဆိုရင်ဒီဘက်ကပါဝါဆက်နေပြီးတော့ခြားချင်း LD ကိုရှေးကြ LD ကိုခြားချင်း low draw out ကိုဖြင့် 2.8 ကိုနဲ့သူ့ကိုလော့ချလိုက်ပါတယ်လော့ဆိုတာ 2.8 ကိုတသမတ်တည်းရှိအောင်ချပေးရပါတကယ်တော့ R908B ရဲ့ step 4ပါခြားချင်းကောင်းထိုးတယ် step 4လေးနဲ့ဂိတ်ဖွင့်လိုက်တယ်ပြီးရင်ဒီဘက်ကပါဝါဆက်နေပြီးတော့သူ့ကိုဂိတ်ကိုဆက်ပွင့်ပြီမှာပါဒီကောင်ကစတက်လုပ်ပြီးရယ်ပါစားလေးပါအားကြောင့်မို့908လုံးမလို့ရင်ဒီမှာဂိမ်းမပွင့်တဲ့အတွက်ချာဂျင်ကွန်ထရိုးလာရောက်လာမှာမဟုတ်ပါဘူးတတိယလမ်းကြောင်းကတော့ချာဂျင်သွင်းတဲ့ထရန်ဆာကြီးရဲ့ပင်နံပါတ်လေးကိုဝင်လာတာပါ E ကအီမီတာပါအီမီတာဖြစ်တဲ့ပင်နံပါတ်လေးကိုဝင်လာပါတယ်အဲ့တော့ကျွန်တော်ဒီမှာကြည့်လိုက်ရင်ပေါင်းဖို့ကဒီမှာဝင်လာပါပြီ6ပင်ပါတဲ့7 way transfer ရေ1 2 3 4 5 6ကျွန်တော်တို့ဒီမှာမာကာပင်မာကာပြောက်လို့ရှိပါတယ်အမှတ်သားရှိပါတယ်အမှတ်သားစာရင်ပင်နံပါတ် 1 2 3 ပြီးအောက်ကိုဆင်းခဲ့ပါ 4 5 6ဒီလိုရှိပါတယ်ဒီကျွန်တော်တို့က anti cross bike ခေါ်ပါတယ်နိုင်လက်တံလေရာနဲ့ပြောင်းပြန်ရှိရပါတယ်ဒီမှာပင်နံပါတ်1ဆိုရင်ဘယ်ဘက်ကိုသွားပါညာဘက်ကိုရည်လို့မရပါဘူးညာဘက်ကနိုင်လို့လေလို့ဆိုရင်နိုင်လက်တံကဒီလိုပြောင်းပြန်လေပါတယ်အဲဆိုရင်ပင်နံပါတ် 1 2 3 4 5 6ပင်နံပါတ်4ကိုခြားချင်း5ဘိုးဝင်ပါတယ်ဒီမှာကျွန်တော်တို့5ဘိုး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 ဆိုရင်ခုနကပင်နံပါတ်4ဖြစ်တဲ့အီမီတာကိုခြားချင်း5ဘိုးတန်းဝင်ပါတယ်ဒါဆိုကျွန်တော်တို့ဒီငုံလေးမှာခြားချင်း5ဘိုးပြပါလိမ့်မယ်အဲ့ဒါဆိုရင်ကျွန်တော်လမ်းကြောင်း3ကြောင်းတွေ့ပါပြီ Razor 9037ပေါင်းပြီးတော့ခြားချင်းဒီတဲဘူး908နဲ့ FPD gate ဖွင့်ပြီးရင် Razor ကြီးရဲ့ပင်နံပါတ်လေးကိုဝင်ဒါဆိုရင်ဖိုက်ဘူးကလမ်းကြောင်း3ကြောင်းခွဲတော့တွေ့ပါပြီဒီဘက်ကခြားချင်းဒီတဲဘူးလည်းရောက်မယ်ခြားချင်း ADU ပြန်လာမယ်ဆိုလို့ရှိရင် gate လည်းပွင့်ပါပြီမယ်တကယ်တော့စသသချင်းခြားချင်းကောင်းထိုးလို့ရင်ဖိုက်ဘူးက Razor အကြီးရတဆင်ဒီကိုဖြတ်ပြီးတော့အောက်ကိုဆင်းလာဆင်းလာပြီးတော့အာနန်ရူ9ကိုဖြတ်ပြီးတော့မှဝေဘက်ဖြစ်ပါဝိုင်းဒီစပြီးတော့ပြီးပါတယ်ခြားရင်ကောင်းထိုးလို့ရင်ပါဝိုင်းဒီမှာဝေဘက်ပို့လို့စပြီးတော့ရပါတယ်ထရန်ဆာကြီးရပြီးလာတဲ့ပို့နဲ့ဒီတဲပို့နှစ်ခုပေါင်းပြီးတော့ပါဝိုင်းပြန်နေပြီးတော့ခြားရင်ကွန်ထရိုးခြားရင် LDU ကေခွင့်မယ်ပြီးရင် V drive driver ပို့ပြန်လာမယ်ဆိုရင် FPD ရတဲ့ဆင်ထရန်ဆာကြီးရဘီမှာညွန်ဘူးဘိုင်းယပ်စ်ဘူးစပြီးရပါပြီအဲ့ကြမှာအီမီတာမှာရှိတဲ့ဖိုက်ဘူးနဲ့ဘိုင်းယပ်စ်ဘူးပေါင်းပြီးတော့မှဒီဘက်မှာခြားချင်းဘူးဖြစ် 4.2 ဘူးပြန်ထွက်လာမှာဖြစ်ပါတယ်အဲ့ 4.2 ဘူးကို R909 ကိုဖြတ်ပြီးတော့မှဘီဘက်ပရိပေါင်းကိုပြန်ထွက်မှာပါအဲ့တော့ကျွန်တော်တို့ကြည့်အောင်ပါပင်နံပါတ် 1 2 3 4 5 6မှာပင်နံပါတ် 1 မှာ 2 မှာ 5 မှာ 6 မှာဒီ4ပင်ပင်နံပါတ်1ရဲ2ရဲ5ရဲ6ရဲအဲ့လေးဒီမှာခြားချင်းဘူး 4.2 ဘူးရှိပါမယ်အဲ့ 4.2 ဘူးက R909 ဖြစ်တဲ့ R2 ရောက်ဖြတ်ပြီးတော့မှပရိဘူးအောက်သွင်းမှာပါအဲ့တော့ကျွန်တော်တို့
원래 파이브 원 난장 동영 대장 대장 동영 비바 비디마 바람마도 대장 두디야 대장 다디야 대장 동영 비바 비 아주나로 단지로 전다지에 비내면 리마 파이브신 다 차진 강강 내비로 야바레 리마 딘네 동리 리마 다일로 파이브신 차진 강강 마레 나두쿠 아 나이드루스네 나이드루세빈 나론 소야마 단지로 다타마 가부신 디바산론 강 마레 아도 저너로 아 나이드루스네 나이드루세빈 테이마 단지로 다타마 가부신 차진 디레보 강 내비로 야바레 Now, Binama Lima Pibushi the loop, Binama, Tinding Achoma, Pupon to Bushi Abame, the Gilu Machine, Binama Doma, Sime Putano Time Akibare, Binama Dozoe, Tinito, Binama Donga, Abidia, Dringa Nibiru, Mountare, Lanyon Pibare, Azoe, Abidia Dringa, Piamolezolo, Abidia Suzka Momare, Suzgaro, Pawandia Diamonava, Pawandia Mobiro, Suzad Dring Tabuma, Transa Ajie, Bias Book, Nemia Chimbioma, Charging MBR, Nemia Pyongbiava, Azuin, Dima Dinne, Nachoma, Pupuan Dubuzuin, Binamadoma, Jemmy, Dubuk, Simsi Dangiva, Dubuk Machine, Abidi Transane, Bawan Theatolare, Pusiamava, Dima Libuk Wesime, Dima Nabu Shizane, Pupuan Dubuzuno, Titransa Gilema Pibare. Aljunoru, not chapels and do the ponies of Gioma. Ta Wangadi de Punye, Tajimaima. Timajanuru Minire, seven wine amene, Transaji Shiva, Aljunoru, Dima Magabio Baradwe, Binemet, de ne ton li nga choyavavi. Binemet, dinning a choga, Ane Adesen, Nadu Nayadesen, Pretty Bongo Adun Bimava, Tajano Pretty Bongo Nanyoniva, Dimava. Azuin, Transaye, Binemet, Dinne, Nachogatolare, Chajimu, Andia Pabioma, Pribong Adun Biava. Azu bin Chajimbu, Pibu Bia, one of Gioma, Binemet, Dinne, Don Lizuin, Binamalia, Chajimu, when I pitted Red, Dima Pibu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  Shivavi. Azuin, Pibu Shire, Kunada, Rivavi, Pibu Shire, Raza Dalo, Nalong Rivavi. ประธานณโลงရဲ့ဆုံရကခြာခြင်းဒီတဘုတ်ထုတ်တာဖြစ်တဲ့အတွက်ဒီကောင်က90စနဲ့90ဆဲဘင်းမှာဒီမှာဒီတဏ္ဍာရောင်းရှိပါတယ်နောက်တစ်လုံးက90အေကအပီဒီရဲ့ကေဘုတ်ဖွင့်ပြရပါဒါဆိုအပီဒီရဲ့ကေဘုတ်နဲ့90ရဲ့ရစာတွေ့ပါပြီဒါကျွန်တော်တို့ဝါဝေး1 ဆိုင်ပင်တွေ့ပါလိမ့်မယ်ဆိုင်ပင်တွေ့လဲလုံးလုံးကဒူဒူပါပဲကျွန်တော်ဒီမှာပင်နံပါတ်မာကပါတယ်ပင်နံပါတ်1 4 3 5 6ခုရှိအဲ့ဒါဆိုကျွန်တော်တို့ဒီဖန်တပင်ခဏချန်လိုက်ပါဒါဆိုရင်ဒီလိုတိလိုက်ပါ 1 4 3 5 6 အပေါင်းဖိုက်ဖို့ရှိတယ်ကွန်တာတွေ့ပြီဆိုရင်ကွန်တာထိပ်မဲ့ဖိုက်ဖို့ထရန်စာထိပ်မှာဖိုက်ဖို့ရပါပြီအဲ့ဒါဆိုရင်ဂျန်တဲ့ငုတ်တွေရောဒီမှာရစာတလုံးနှလုံးတွေ့ပါပြီရစာတလုံးနဲ့အတလုံးစုံနေနေရနှစ်ခုစုံနေနေရဆိုဒါကျွန်တော်တို့ 90 90 7 90 8ဆိုတဲ့ရစာတော်လုံးတွေ့ပါပြီဒါဝါဝေးဂျီ930ဖုန်ရဲ့တက်ပုံမှာအာသင်ပေတဲ့7Y ပင်နံပါတ်3ပင်နံပါတ်4ပင်နံပါတ်4ဟာအပေါင်း9ဖြစ်တဲ့အတွက်ဒီမှာတိုင်း9ဖို့ရှိမယ်ဒီမှာတိုင်းရင်တော့အကျမ်းမြင်ဒီဘုတ်ပေါ်တော့ရှိပါမယ်ပြီးရင်ဒီဘက်နှစ်ပင်မှာဒီဘက်နှစ်ပင်မှာ 4.25 ရှိပါလိမ့်မယ်
ဒီမှာပါတဲ့ရစာကြည့်အောင်ပါရစာဘယ်လုံးပါလဲဆိုတော့ဒီမှာတလုံးနှလုံးသုံးလုံးတွေ့ပါမယ်တွေ့တော့ရစာလေးကခရောင်းချတဲ့ရစာတွေ့လာဆိုတော့ဒီမှာခရောင်းမင်တာခရောင်းများကြီးပါဒီမှာဒီကောင်က90 ဘောလုံးညောပါပဲ90အေးရစာလေးနဲ့ကေပွင့်မှာဖြစ်ပါတယ်ဒါဆိုကျွန်တော်တို့90ရစာမင်း90အေးတွေ့ပါပြီဒီထွန်သာကြီးကခြာချင်ဖိုက်ဘောကနေပြီးတော့စိုးစောပါမြေဒရင်းကပြန်ထွက်တာပါတကယ်တော့เนาะကျွန်တော်တို့ကြောင့်ခြာချင်ဘူမြရုပ်ရည်များလို့ရှင်ထွန်စာကြီးရဲ့ဒရင်းနဲ့စိုးစနဲ့ဘူမကူးတော့ရင်ခြာချင်ဘူအုံနဲ့မဝင်အောင်ကာဝယ်ပေးတာပါသူရဲ့ဂိတ်မှာရှိတယ်တဲ့ရစာတန်ဖိုးမှုတွေပြီးတော့
ne pura mia ware, te kene ano, leda shi ne leda bira kau mare, araga, chani bu, shuri e mia rau kau wabi ware. Taro, ai stone de shuri se punye, chani maima. Ima jono ru chani ndu mire, transaji, sema wai ndu wabi, sema wai ye, pene mati, nado nti, neto. Lee, nga chao suen, minima ti e ni e, nga he chao ye ga, a ne a da sen, paripong a duen ma ba, a ne a ga, tatama ni un piet de due, paripong u a duen bi de, raza li ba. Bien, minima do, minima li. Minima li a, a bong pae bu piet de due, di lan yao ma, cha jen pae bu si ba me. Pae bu si en jenoru, jane kona a, raza tonu sha ji yao ma. เบมาชามะเลชาญิญไพบุรีมาระซาลีติมอตุลุงด้วยบาบิตรีတော့ကျွန်တော်တို့ခုနလိုပဲထရန်ဇာကြီးရဲ့စိုးစမှာဖိုက်ဘူးဝင်မယ်ဒရင်းနေပြီးတော့ชาญิญไพบุပြန်တွေ့ခဲ့မယ်ဒရင်းဝင်လာတဲ့ရဇာဒီမတလုံးလုံးဟောတကခရောင်းချရဇာအတုံးလုံးတွေ့ပါတယ်ဒီမှာခရောင်းအများကြီးပါခရောင်းချရဇာဒီကောင်ကအာနေဒရူအိပ်ဖြစ်ရင် sorry အာနေဒရူဆက်ပြန်ပြန်ဒီကောင်ကအာနေဒရူဆစ်ပါ ဒါဆိုရင်92အိတ်နဲ့ဂိတ်ကိုဖွင့်ပါလိမ့်မယ်ဒါကိဝင်ရစားပါဒါဆိုရင်ကျွန်တော်တို့ဒီမှာချာဂျင်5ဘူဒီမှာကွန်ထရိုးဘူဖြစ်တဲ့ဘိုင်းယပ်ဘူဖိုးပွိုင်းဖိုက်ဘူဝင်ရင်ဒီမှာဖိုးပွိုင်းတူဖိုးပွိုင်းတူဖိုးပွိုင်းတူဖွင့်ပါလိမ့်မယ်ဒါဆိုရင် MDG ဖိုးများသူရဲ့ချာဂျင်5ကလို့လို့ပို့လို့ဒါဖြစ်တဲ့အတွက်ဒါလေးကိုမြင်ရင်းပြီးတော့တိုင်းတာပြီးတော့အကောင်တို့ဖြစ်အောင